မင်္ဂလာပါရှင်78 TV ကနေကဘာတလာမှာဖြစ်ပေါ်နေတဲ့နောက်ဆုံးရအားကစားသတင်းတွေကိုစပီးတင်ဆက်ပေးပါမယ်။အစ်မကဂျာမုန်းပါပထမသတင်းကတော့အာတီတာကိုအာဆင်နယ်ဆက်ပြီးရုံချီနေတဲ့လို့ဂွာဒီယိုလာအကြံပြုတဲ့သတင်းကိုတင်ဆက်ပေးမှာပါ။လက်တလောရလတ်တွေဆိုရောနေပေမဲ့အာဆင်နယ်အသင်းဟာမန်နေဂျာမိတ်ကအာတီတာကိုဆက်ပြီးရုံချီပေးတင်တယ်လို့မန်ချက်စတာစီးတီမန်နေဂျာပက်ဂွာဒီယိုလာကပြောကြားခဲ့ပါတဲ့စပိန်သားမန်နေဂျာနှစ်ယောက်ဟာ အရင်ကလုပ်ပေါ်ကိုင်းဘက်တွေဖြစ်ခဲ့ပူပါတယ်အာတီတာဟာအာဆင်နယ်မန်နေဂျာရာဒူးကိုလက်မခံခင်ကစစ်တီမှာဂွာဒီယိုလာရဲ့လက်ထောက်အဖြစ်အလုတ်လုပ်ခဲ့တဲ့သူပါ။ဒီသမား၂၂ရက်ကတော့ဒီနှစ်သင်းလိတ်ဖလာ quarter final အဖြစ်ရှင်ပြိုင်ပြီးတော့အာဆင်နယ်ကအလေးခိုးတကိုးနဲ့အရေးနိမ်သွားတာဖြစ်ပါတယ်။အခုဆိုရင်အာတီတာကတွင်နေတဲ့အာဆင်နယ်ဟာပြည်တွင်အမှတ်ပေးပွဲစဉ်နဲ့ဖလာပွဲစဉ်တွေမှာရှစ်ပွဲဆက်တိုက်အနိုင်မရဘဲဖြစ်လာပါတယ်။ဂွာဒီယိုလာကတော့ အာဆင်နယ်ဟာအာတီတာအပေါ်ဆက်ပြီးယုံကြည်ပေးနေအောင်ပဲလို့မျှော်လင့်ကြောင်းပြောပါရတယ်။အခုအချိန်နေမှာအာတီတာကိုထုတ်ပယ်ဖို့စဉ်းစားခဲ့မယ်ဆိုရင်အမားကြီးမှားသွားမယ်လို့လည်းဂွာဒီယိုလာကအာဆင်နယ်ကိုသတိပေးခဲ့ပါရတယ်။အာတီတာကိုယ်တိုင်ကလည်းရက်လက်တွေစိုးနေပေမဲ့လက်လျှော့မှာမဟုတ်ဘူးလို့အသင်းစီကအပြေးအဝှက်ထောက်ခံအားပေးမှုကိုရရှိနေစေလို့ခန်းစားရကြောင်းပြောကြားထားပါရတယ်။လက်ရှိအချိန်အနေအထားအာဆင်နယ်ဟာဥရောပယူရိုပါလိပြန်ပွဲမှာ စီစွမ်းပြနိုင်နိုင်ပေမဲ့အင်္ဂလန်ပရီးမီးယားလိဂ်မှာတော့တန်းဆင်းစုံနဲ့လင်းမှတ်အကွာကိုရောက်တဲ့အသည့်အခြေအနေစိုးရွားလာခဲ့ပါတယ်ရှင်။နောက်ထပ်သတင်းအအနေနဲ့အီကွေဒေါကစားသမားလေးကိုက်စီတို့ကိုမန်ချက်စတာယူနိုက်တက်ခေါ်ယူတော့မယ်လို့သတင်းထွက်တဲ့သတင်းကိုပြတ်ပြတ်ပေးချင်ပါတယ်။မန်ချက်စတာယူနိုက်တက်အသင်းဟာအီကွေဒေါလက်ရွေးစင်၁၀ကြောသက်တွင်လေကစားသမားလေးကိုက်စီတို့ကိုခေါ်ယူဖို့သဘောတူညီမှုရရှိထားကြောင်းသတင်းတွေထွက်ပေါ်လာပါတယ်။ဘရီဒင်းဟာ ဥရောပသမဂအဖွဲ့ဝင်အဖြစ်ကခွဲထွက်ခဲ့တဲ့နောက်ပိုင်းလာမယ့်ဘောလုံးရာသီတွေမှာအင်္ဂလန်ဘောလုံးကလပ်တွေအနေနဲ့နိုင်ငံရဲ့ချာလွန်ငယ်ကစားသမားလေးတွေကိုခေါ်ယူတဲ့အချိန်မှာအလုတ်လွှခွင့်ပါမစ်ကိစ္စအကန့်အသက်တွေပိုပြီးကြီးမားလာတာနဲ့ခြုံရနိုင်ချေရှိနေပါတယ်။ဒါကြောင့်လဲယူနိုက်တက်ကညရာသီထိမဆောင်တော့ဘဲလာမယ့် January အပြောင်းအရွှေ့ဈေးကွက်ဖွင့်ချိန်မှာဂရဲကကိုင်စီတို့ကိုစာချုပ်ခေါ်ယူဖို့ကြိုးစားလာတာလို့သိရပါတယ်။အသက်17နှစ်အရွယ်ကစားသမားလေးအတွတ် Ecuador Club Independiente Del Valle အသင်းနဲ့ United တို့ကြားညှိနှိုင်းမှုတွေအဆင့်ပြေအထမြောက်ခဲ့ပြီလို့ British Media တချို့ကဖော်ပြထားပါတယ်။ကိုက်စီတို့ဟာတောင်အမေရိကဘောလုံးလောကရဲ့အလားအလာအကောင်းဆုံးတွေးသင့်လူငယ်လေးတဦးအဖြစ်သတ်မှတ်ခံရရပါတယ်။ Ecuador လက်ရွေးစင်အသင်းအတွက်၄ဘွယ်ကစားတကိုးတွင်းထားနိုင်ခဲ့တာပါ။သူဟာလောက်အားနှောင်းကောင်းမွန်ပြီးစံ့ခိုင်မှုအပြည့်နဲ့ ქვენ လေလူတဦးအဖြစ်သတ်မှတ်ခံရပါတယ်။ United ဟာ ပြခဲ့တဲ့ຫນວຍာတီကလည်းအသက်၃၈နှစ်အရွယ်ဥရုဂွေးတောင်ပန်တိုက်စစ်မှူးလေးဖော့ဂန်တိုပယ်လက်ဆယ်ထရီကိုခေါ်ယူခဲ့ပါတယ်။စီနီဂေါကစားသမားလေးအမက်ဒီယာလိုကလည်းဆောင်းရသည်ဈေးကွက်မှာအသင်းကိုရောက်ရှိလာတော့မယ်လို့သိရပါဗျာ။နောက်ဆုံးတဲ့င်းကတော့အပျော်တမ်းလဝိတ်ကလပ်တွေဆက်ရှင်တန်းနိုင်ဖို့ငွေကြီးလှူဒန်းခဲ့တဲ့ဂျိုရှူဝါရဲ့တဲ့င်းပါ။ဟေဗီဝိတ်တန်ကမ္ဘာချန်ပီယံလဝိတ်ကျော်အန်တိုနီဂျိုရှူဝါက ဗြိတိန်နိုင်ငံကအပျော်တမ်းလက်ဝဲကလပ်တွေကိုထောက်ပံ့ဖို့ငွေကြီးလှူဒါန်းခဲ့ပါရဲဗြိတိန်အစိုးရက Covid-19 ကာယကရောဂါကြောင့်အထိနာခဲ့တဲ့အခါအစားနေတဲ့အတွက်စတလင်ပေါင်တန်300ထောက်ပံ့ကူညီထားတဲ့အစီအစဉ်မှာလက်ဝဲမှာပါခဲ့ပါဦးဘက်ပေါင်းစုံအကြက်တဲတွေကြောင်းအခုနှစ်ထဲမှာဗြိတိန်ကလက်ဝဲကလပ်တစ်ချို့ဆက်ပြီးမရက်တီနိုင်ပဲပိတ်ပစ်လိုက်ရပါရဲအခုရအသက်30နှစ်အရွယ်ဗြိတိန်သား Joshua က သူ့ကိုယ်ပိုင်ငွေကြေးတွေကနေစတလင်ပေါင်3ခဏလောက်ကိုအပြော်ရန်လက်ဝဲအဖွဲကျုပ်စီထဲဝင်လှူဒန်းပေးခဲ့တယ်လို့သိရပါဗျ။အောက်ခြေအဆင့်အပြော်ရန်လက်ဝဲလောကမတွင်ကျေခဲ့ရင်သူလဲလက်ရှိအဆင့်တန်းမျိုးထိတက်လှမ်းလာနိုင်မှာမဟုတ်ဘူးလို့ဂျိုရှူဝါကဆိုပါရဲ။အပြော်ရန်လက်ဝဲကလပ်တွေရဲ့တကားဟာဒီအက္ကဇာနေ့ကိုဝါဒနာပါတဲ့ခြားတိတ်တွေအတွက်အမြင်နဲ့ဖွင့်ထားတာအမှတ်ရမိတယ်လို့လည်းသူကဆိုပါရဲ။ဂျိုရှူဝါကိုယ်တိုင်ကအပြော်ရန်အဆင့်မှာအောင်မြင်လာပြီး 2016နဲ့လန်ဒန်အိုလံပစ်ပြိုင်ပွဲကြီးမှာချွေတစိ့ရခဲ့တဲ့နောက် professionel အဆင့်အထိတက်လှမ်းခဲ့တာပါလက်ရှိအချိန်မှာတူတာအသက်16နှစ်လောက်ဖြစ်နေပြီးအပျော်တမ်းလက်ဝဲကလပ်တွေပြိတ်ထတာမျိုးဖြစ်နေရင်စတူရယာမယတုံလှုံမိနေမယ်လို့ Joshua ကဝန်ခံခဲ့ပါတယ်ပြီးတော့အခုလှူတန်းတာဟာနောက်ဆုံးအချိန်မဟုတ်သလိုတခြားအကစားအကျော်အမော်တွေကပါထဲဝင်လှူတန်းလာအောင်လဲတိုက်တုံနှိုးဆော်ပေးသွားမယ်လို့သူကကတိပြုခဲ့ပါတယ် breeding အပျော်ရမ်းလက်ဝဲအဖွဲ့ချုပ်ဟာအစိုးရစီကထောက်ပံ့ခြင်းမရပေမဲ့ကာယယောဂာကာလအတွင်းမှာအပျော်ရမ်းလက်ဝဲကလပ်တချို့စီစက်လက်ပါနှစ်တန်းခွဲလောက်ဖြန့်ကျက်ကိုင်ကြီးပေးခဲ့ပြီးဖြစ်ကြောင်းလည်းညင်ညာထားပါရစေ။တဘာတလာမှာဖြစ်ပေါ်နေတဲ့အာခစားသတင်းတွေကိုကြီးစုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။